ကဲဒေလီနျူးစ်ပရိသတ်မြို့ပြည်သူများအားလုံးပဲမင်္ဂလာညနေခင်းဖြစ်ပါစေကျွန်တော်ဒီနေ့အောက်တိုဘာ31ရက်နေ့ညခေပိုင်းသတင်းမှုတွေကိုတင်ဆက်ပေးပါတော့မယ်ဆိုတော့ပထမဆုံးတစ်ပုတ်အနေနဲ့ကျွန်တော်တို့စစ်ကောင်စီရဲ့ဗိုလ်မှူးအောင်မျိုးသွင်ဦးစီး35ဦးနဲ့ဗိုလ်မှူးအောင်ကိုထွေးဦးစီး26ဦးတို့ကတပ်ဖွဲ့လိုက်ပြီးသူ့အရင်ခွင်ခိုးလုံဆိုတဲ့တင်းကောင်းလေးပဲဖြစ်ပါတယ်ဆိုတော့ဖြစ်စဉ်ကတော့ချင်းပြည်နယ်ပလက်ဝအခြေဆိုင်စစ်ကောင်စီတပ်တွေမှဗိုလ်မှူးအောင်မျိုးသွင်ဦးစီး35ဦးပါအဖွဲ့နဲ့ဗိုလ်မှူးအောင်ကိုထွေးဦးစီး26ဦးပါအဖွဲ့တို့ NUG အစိုးရကာကွယ်ဝင်ကြီးဌာနထံဇန်နဝါရီလအတွင်းပြည်သူ့ရင်ခွင်ထံခိုးလုံအလင်းဝင်ရောက်ခဲ့လို့သိရှိရပါတယ်ဗိုလ်မှူးအောင်မျိုးသွင်ဦးဆောင်တဲ့အရာရှိ3ဦးနဲ့စစ်တဲ31ဦးရဲမေ1ဦးစုစုပေါင်း35ဦးကဇန်နဝါရီ10ရက်မှာ၎င်းဗိုလ်မှူးအောင်ကိုထွေးဦးစီးတဲ့အရာရှိ3ဦးစစ်တဲ23ဦးစုစုပေါင်း26ဦးကဇန်နဝါရီ10ရက်မှာ၎င်းအမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနထံတပ်ဖွဲ့တွေလိုက်အသီးသီးဝင်ရောက်ပြည်သူ့ရင်ခွင်ခိုးလုံခဲ့ကြောင်းသိရှိရပါတယ်ပြည်သူ့ရင်ခွင်ခိုးလုံလာတဲ့စစ်ကောင်စီရဲ့အရာရှိစစ်တဲစုစုပေါင်း61ဦးမှာဗိုလ်မှူးအောင်မျိုးသွင်ဗိုလ်မှူးအောင်ကိုထွေးဗိုလ်ကြီးဇော်မင်းသူဘွေထွန်းထွန်းဘွေဟင်းလက်ဘွေကျော်မွေးတို့ပါဝင်ခဲ့ကြောင်းပလဝစီဒီအက်ပီတူကာကွေတပ်ဖွဲ့နဲ့တော်လိုင်းတပ်ဖွဲ့တွေချိတ်ဆက်ပြီးတော့ NUG အစိုးရကာကွေဝင်ကြီးဌာနထံအလင်းဝင်ရောက်ပြီးသူရင်ခွင်ခိုးလုံလာကြောင်းဖြစ်တယ်လို့သတင်းရရှိပါတယ်ဆိုတော့ဒီကိစ္စလုံးဝကျွန်တော်တို့အတွက်သတင်းကောင်းမဖြစ်ပါဘူးเนาะဆိုတော့ဒါမျိုးစစ်ကောင်စီစစ်သားတွေအနေနဲ့အများများလေဝင်နိုင်မယ်ဆိုကျွန်တော်တို့အတွက်လုံးဝနှစ်ဖက်ထိခိုက်မရှိဘဲနဲ့သွေးမြေမကြပဲနဲ့ပေါ့နော်အများကြီးအများကြီးဖြည့်ရှင်းနိုင်တဲ့ကိစ္စတွေဖြစ်ပြတဲ့ကြောင့်တည်ငောင်းလို့ပြောမယ်ပေါ့နော်ဆိုတော့နောက်ထပ်တစ်ပုတ်အနေနဲ့ကတော့ကျွန်တော်တို့မြန်မာနိုင်ငံတဝန်းရှိစစ်မှုဆောင်အားလုံးတွင်ယနေ့မှစတင်၍တရက်လင်၄နာရီတာအလဲကျလက်စစ်မီပေးမိဟုစစ်ကောင်စီကြောင်ကြားဆိုတဲ့တင်မဖြစ်ပါတယ်ဆိုတော့ဖြစ်စဉ်ကတော့မြန်မာနိုင်ငံတဝန်းရှိစစ်မှုဆောင်အားလုံးတွင်ယနေ့စတင်၍တရက်လင်၄နာရီတာအလဲကျလက်စစ်မီပေးမိဖြစ်ကြောင်းစစ်ကောင်စီလက်စစ်ဝန်ကြီးဌာနအတိပေးကြောင်ကြားလာဆိုတဲ့တင်ကိုကျွန်တော်တို့ရန်ကုန်ကစ်တင်မီဒီယာနေပြီးတော့မသိရှိရပါတယ်ဆိုတော့စကောင်စီနေနဲ့ဒီမီးတောင်မှာပေါ့เนาะနှမ်းမပေးနိုင်ဘူးပေါ့เนาะတော်တော်လေးကိုအဆင်ပြေတဲ့ခြေနေဒီရောက်နေပြီယနေ့အောက်တိုဘာ31ရက်နေ့မှာစတင်၍နိုင်ငံတဝန်းရှိစစ်မှုဆောင်အားလုံးကိုတနေ့လင်လက်စစ်မီ၄နာရီတာပေးမိဖြစ်ကြောင်းစစ်မှုဆောင်များနေဖြင့်တရက်လင်နံနဲ့၉နာရီမှမွန်းလွဲတနာရီထိတုံးမဟုတ်မွန်းလွဲတနာရီမှညနေ၅နာရီထိတရက်လင်၄နာရီတာမီပေးမိဖြစ်ကြောင်းယနေ့နံနက်ပိုင်းလက်စစ်မီ၄နာရီရရှိပြီးပါပြီဖြစ်လင်းတနေကုန်မီဖြတ်တောက်တော်မီဖြစ်ပြီးတော့နောက်တနေ့လင်းမွန်းလက်တနာရီမှညနေ၅နာရီထိလက်စစ်မီ၄နာရီပြန်ပြီးမီဖြစ်ကြောင်းတရက်လင်း၄နာရီတာလက်စစ်မီပေးတိုင်းတော်မီဖြစ်ကြောင်းတရက်ဝင်တီးပေးလာပါတယ်ဆိုတော့တော်လေးစစ်မပြေဘူးဗျအလုပ်လုပ်တဲ့သူတွေဖြစ်ဖြစ်မြန်မာနိုင်ငံနေနဲ့ပေါ့နော်တနင်္ဂနွေလောက်အတိုင်းနာဆိုတော့ဒါအကုန်လုံးစစ်မှုဆောင်အကုန်လုံးကိုတရက်ကို၄နာရီပေးမယ်တကယ်လို့မနေ့ပိုင်းရမယ်ဆိုရင်နောက်နေ့နေ့လယ်ပိုင်းရမယ်ဒီနေ့နေ့လယ်ပိုင်းရရင်မနေ့ဖျံမနေ့ပိုင်းရမယ်အဲ့လိုမျိုးအချိန်ကြာပုံစံမျိုးနဲ့သူကသွားနေပုံစံဖြစ်ပါတယ်ဒါတော့စကောင်စီရဲ့လက်အောက်ကကျွန်တော်တို့နိုင်ငံရဲ့အခြေအနေပေါ့နော်ဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့နမောက်တွင် PDF များကို live link စိန်ခေါ်သူစစ်မှုထမ်းဟောင်းကျူစောတီဇော်ဝင်းခနမောက်သားမွေဟောက်တပစ်ခံပြီးတည်ဆုံဆိုတာဖြစ်ပါတယ်အာတချို့ channel တွေမှာကျွန်တော်တို့တချို့အကြောင်းအရာတွေမှာပေါ့နော်အာဒီကိစ္စသူတို့စစ်ကောင်စီချင်းချင်းနှုတ်ပိတ်တတ်တယ်ဆိုတော့အာကိစ္စတွေတော့ကြားနေရပါတယ်ဒါပေမဲ့ဘလိုဖြစ်တယ်ဆိုတော့ဒီမှာတိကျလေးရေးထားတယ်ဆိုတော့ဆက်ကြည့်လိုက်အောင်မကွေးတိုင်းနတ်မောက်မြို့ပေါ်နတ်မောက်မြို့ရဲစခန်းနီးတွင် PDF များကို live link စိန်ခေါ်သူစစ်မှုထမ်းဟောင်းနဲ့ပြူစောတိခေါင်းဆောင်ဇော်ဝင်းခနတ်မောက်သားမွေရောက်ကိုပြစ်ခတ်ရှင်းလင်းခဲ့ရာနေရာမှာပြင်ပွဲချင်းပြီးတည်ဆုံသွားကြောင်းနတ်မောက်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှအသံရှိသူဦးကရန်ကုန်ခေတ္တမီယာတို့ပြောကြားပါပြီ okay ဒါဆိုတော့ဒါတေးကြပြီပေါ့နော်ကျွန်တော်တို့ပြည်သူ့ကာကွယ်တပ်ဖွဲ့တွေရှင်းလင်းလိုက်တာဒါကိစ္စတစ်ခုရှင်းသွားပါပေါ့နော်ယမန်နေ့အောက်တိုဘာ30ညနေ6နာရီအချိန်နမောက်မြို့လမ်းဆောင် EPC ရုံးရှိနမောက်မြို့မြို့မရဲစခန်းနဲ့မီတာ100ကျော်ဝေးတွင်နမောက်မြို့ပြူစောတိခေါင်းဆောင်အချမ်းပစစ်ကောင်စီဒေါက်တာအကြီးစားဇော်ဝင်းခနမောက်သားမွေဟောက်ဆိုသူကိုနမောက်မြို့နယ်ပြည်သူ့ကာကွယ်ရေးမဟာမိတ်တပ်ပေါင်းစုတပ်ဖွဲ့များကပြစ်ကတ်ရှင်းလင်းခဲ့ကြောင်းနေရာမှာပြင်ပွေရှင်းပြီးတည်ဆုံတော့ကြောင်းသိရှိရသည်ဆိုတော့ဒါတော့စစ်ကောင်စီဘောမာတွေပြီးတော့ဒီကောင်ကသူကသူစစ်ကောင်စီအားပိတ်တော့ကိစ္စမရှိပေမဲ့ဒီလိုမျိုး PDF တွေကိုလိုက်လွန်ပြီးဆဲလိုက်ကျွန်တော်တို့ပီတူတွေဖြစ်ဖြစ်ဒီ NUG ကိုဖြစ်ဖြစ်အဲ့လိုမျိုးတကူဖွဲ့စည်းတကူကိုလိုက်လွန်ပြီးလိုက်ဆဲနေဆိုတာအသိစိတ်မပြေဘူးเนาะဆိုတော့ဒီနောက်မှာတော့ကျွန်တော်တို့ဒီမှာNLD ကကိုကိုလွမ်းနေပြီးတော့မှအခု Corporate Network အသက်ခံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါ
နည်းလေးသူကနေပြီးတော့ပြန်လဲပြပြထားတယ်ပေါ့နော်ဘလို့အကြောင်းကြောင်းနေသူတို့ကြားမှာဘလို့မျိုးပြဿနာရှိခဲ့လဲပြီးတော့ဒီတက်ခံရတဲ့ပုံကောကဘလို့မျိုးတွေပြုတ်မှုခဲ့လဲဆိုတာကိုသူတေချာလေးပြပြထားပါတယ်တက်မတော်ထောက်ခံနေတယ်ဆိုရင်လဲဟိုစဉ်းနှန်းရှိရှိနဲ့ထောက်ခံသူကတက်မတော်ထောက်ခံတယ်ဆိုပြီးတော့မှကျွန်တော်တို့ဒီဘက်ကလူတွေကိုအကြမ်းဖက်တယ်ဒီကောင်တွေကကျွန်တော်တို့နော်စိတ်တွေလာဆော့ပေးတယ်အကြမ်းဖက်ခံရတာကျွန်တော်တို့ကဖက်ခံရတာကျွန်တော်တို့ NLD ပါတီကအဖြတ်ခံဖက်ခံရတာဗျအကြမ်းဖက် NLD ဆိုတာရှိလားအကြမ်းဖက်ခံရလို့ပြန်လဲပြီးတော့ကျွန်တော်တို့ကတွန်းလှန်တာပဲရှိအကြမ်းဖက်တာသူတို့ကဖက်တာအခုသူတို့လည်းပြန်ရောက်ပြီလဲဆိုလဲဆိုတော့အဲအော်ဘီအဘာဘာအော်ဘီမော်နဲ့မော်နဲ့ဟုတ်လဲပြီးတော့မော်နဲ့အကြမ်းဖက်တဲ့အလုပ်ကိုမင်းတို့လုပ်ခဲ့တာနောက်ပေါ့လို့မဖြစ်ချင်လို့ရှိရင်ဘောမတွေပါဇက်ငိမ့်ငိမ့်နေနော်အခုဒီဇော်ဘောဟိန်းတို့ကျော်စိုးဦးတို့တော့ကျော်မျိုးမင်းတို့အလားအမှာဒီကောင်ဒီလာတော့မှမယုံကြည်ဒီကောင်ဒီအလက်ရောက်လာတော့မှဘာလို့လဲဆိုဒီကောင်ဒီပြောထားတဲ့စကားတွေကဒါအလုံးနေပြီလေတော့အကျမ်းဖက်နဲ့ဒီကောင်ဒီသုံးထားတဲ့စကားတွေစတူကျဆိုတာလည်းပါလေအကျမ်းဖက်လို့ပြောထားတဲ့စကားတွေအဲ့တော့ဒီကိုပဒါနတ်ကိုသွားရလမ်းပေါ့ဗျာနော်အကျမ်းဖက်ကြောင့်သွားရလမ်းတော့အသေးဆုံးနဲ့ဒေတာပေါ့အသေးဆုံးနဲ့ဒေတဲ့အကျမ်းဖက်တွေပေါ့နော်ဘုံမသိဘာမသိနတ်မောက်ဆိုတော့ဒီခွေးတို့ဆော့တို့ခွေးပါထူးတို့ဟိုအဟုတ်မှတ်ပြီးတော့နော်ခွေးတို့ဆိုတော့ခွေးပါသူတို့အဟုတ်မှတ်ပြီးတော့ပတ်ပေါင်းလိုက်တာပြီးတော့ဒီဟောပေါ့တီကောင်နဂါနော်တီကောင်နဂါရဲ့နဂါကိုယုံကြည်ပြီးတော့သွားလိုက်တာနော်အဲသွားလိုက်တော့အခုလိုမျိုးဟောပေါ့အသေးဆုံးနဲ့တေးတာပေါ့နော်ဒါသူတော်တော်ကြီးကိုဒါတော်တော်ကြီးကိုတော့ဒါတော့ကြာသွားရယ်နော်။ဘာလို့ဆိုတော့ကျွန်တော်တို့စော်ကားပြီးတော့ဟမ်ကျွန်တော်ဆိုရင်ခွေးနဲ့နှိုင်းပြီးတော့သူကခွေးလွင်တာသူကအမြဲတမ်းကျွန်တော်ကိုစာဝင်ရေးတယ်။အရင်တော့ဆိုရင်ကျွန်တော်သူ့ကိုဘလော့လိုက်။သူမှတင်းဘလော့နော်။ဘာလို့ဆိုတော့ကျွန်တော်ကတခါလေးကြာတော့ဆဲရတာတော့အားနာတာတဖြည်းဖြည်းသိရောဆဲရတာအားနာတာဘာလို့ဆိုဒီကောင်ကြီးကစဲရဆောင်မရှိကိုတိုက်ရွယ်နဲ့တော့ကိုလုံးကိုမလုံးကိုတိုက်ရွယ်နဲ့ကိုဆောင်ကိုမလုံးပဲနဲ့ကျွန်တော်တို့လုံနေတာကျွန်တော်နိုင်ငံရေးလုံနေတာဗျာမင်းအောင်လာဆဲတာဘာနဲ့မှားလို့လဲကျွန်တော်တို့ကဟမ်ကျွန်တော်မင်းအောင်လာကိုပြောတာဘာနဲ့မှားလို့လဲသူကြောင့်ကျွန်တော်တို့လူတွေတည်ရတယ်တော့သူကြောင့်လူတွေဒုက္ခရောက်ရတယ်ဗျာသူကြောင့်နိုင်ငံရေးပျက်စီးရောမယ်ဗျာသူကြောင့်ဒီစစ်တပ်ကြီးပြိုကွဲပြီဗျာအခုဒီဒီကျွန်တော်တို့ဒီပြည်သူတွေဝယ်ထားတဲ့နော်ပြည်သူတွေပတ်စံနဲ့ဝယ်ထားတဲ့ဒီဒင်းတွေနော်လက်နက်တွေအဲ့လိုတွေပြည်သူကိုပြန်ကတ်နေရဗျာစဉ်းစားကြည့်အခုဆိုဒင်းတွေပြက်ကြကုန်ပြီဒီလိုကောင်မျိုးကိုကျွန်တော်တို့ကိုဆုပ်ပတ်ဆက်ဆဲတာကျွန်တော်အပြစ်လားကျွန်တော်ကကိုကပြည်သူဆိုလို့ရှိရင်ကိုပံကိုအေးအေးဆေးဆေးနေလိုက်နော်အေးစစ်စစ်မဲ့မှန်ရဘက်ကိုလိုက်လိုက်ဒီနောက်ဆုံးပြနော်တက်မတော်ထောက်ခံရင်လည်းဆိုရင်လည်းဟိုစဉ်းနှန်းရှိရှိနဲ့ထောက်ခံဟုတ်တယ်နော်စဉ်းနှန်းရှိရှိနဲ့ထောက်ခံကျွန်တော်တို့ဘာမှမပြောဘူးသူကကြတော့သူကတက်မတော်ထောက်ခံတယ်ဆိုပြီးတော့မှကျွန်တော်တို့ဒီဘက်ကလူတွေကိုအကြမ်းဖက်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 တဲ့ဒီကောင်တွေကကျွန်တော်တို့နော်စိတ်တွေလာဆော့ပေးတယ်အကြမ်းဖက်ခံရတာကျွန်တော်တို့ကဖက်ခံရတာကျွန်တော်တို့ NLD ပါတီကအဖြတ်ခံဖက်ခံရတာဗျနော်ဒါဦးညီပိတ်အကြမ်းဖက် NLD ဆိုပြီးတော့ပုံဖြတ်ပြီးတော့နော်အကြမ်းဖက် NLD ဆိုတာရှိလားကဲနောက်ထပ်ဗီဒီယိုကတော့ကျွန်တော်တို့ဒီမှာဘောမဇော်ဘွဲနဲ့နေပြီးတော့မှအခုရပိုင်းမှာတော့ဥပိုင်တွေပြီးတော့မယ်ဆိုပြီးတော့အချောင်းနေပဲအဲ့ဒီအာချောင်းတကိစ္စကိုဒီမှာဘယ်မှမသိတဲ့စစ်ခွေးထင်ပါတယ်တကောင်ကတော့သူ့ကိုပညာလေးပြလိုက်ပြီပေါ့နော်ခမရအာချောင်းမင်းနဲ့ပါညာဆိုပြီးတော့အမှတကွက်ပြလိုက်တဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်ကြည့်လိုက်ရအောင်
五百呢，啊，在这路大溪里路不过三百多嘛，不少呢吧，比方呢，不少呢比五百呢也多没，对，五百呢也多没不呢，哎哪里有，天天讲哩，明个啦，天天哩不呢，哎，比较近啊吧，近的吧嘞不呢，路啊，公分天天对呀呀个弄得动嘛，不吧嘞，公分七八嘞，五百呢也加多没。那都过啊，这那都啊，这大家咱们罗丹比达组里的，哦，不喏，看咱尼啊，看看咱这那都欧个呗，啊，古亚美，哎，那个罗苏亚森的家罗，古都底要也看咱这那路路没亚乌里多，哎，地带过里家的嘛，皮皮开的亚里西的，哎，不喏，新西亚的不喏，哎那里阿罗姆弟弟家家新西比嘛罗瓦的，啊，路皮的多啊，不喏，哦。我咱们老大去看湿地比他主要不好看啥呀？我来拿来的，拿到的五百那的路基的不？那的五百我到我右边上边的路基的，那现在开开的叫我来拿来的，哎，那拿来的，他们见到路啊标比比的，他说哦，去看湿地的，那俺我苏亚先生嘛，见到路啊帮古的大里边啊，帮古的大里边路比的，谁呀？这里啊，我看那牛不？喏。这些的人里，我拿到的差多，人里的就标了标标标没，就那里的路修的路不呢？啊，五百呢，五百呢，五百。这些的呀，这些呀，该弄什么路呢？不，不像过来那里有布呢吧？比地铁布比爸妈标路没路吧？喏，我布的啊，老表布那边奥兰路北部，奥兰布我亏得啷个的？哎，讲呢，俺那边俺自家的，哎，讲呢，标下来没？对呀，哎，要就那路不路不路来着，就那路。俺个罗苏啊，是你啊，微信里把你伢一波，啊，阿里不拉了，喏，就讲你啊，就讲你啊，俺几家那边，就讲你在不外地开的，人家的开啊的，阿公别到多阿边，路远阿里来标的多阿边，喏，牛么都用的没被占到了，就讲你啊，喏，咱比较偏的乌木兰嘛吧，喏，下中那里湿地的多，表中那里湿地多嘞。谁没搞毛呀？喏，挨到江阴开的米大路，我们家罗，大文一木大文看不谁呢？对，俺们罗苏外县里的路比吧，路地安里边他们当苏比亚的，喏，哦，这秋多这秋多，路里危机等级，喏，啊，俺部队上不好不说，对面部比罗嘛，外比罗嘛，人也多哦，西凉北部没见过，俺们好比罗苏比罗，你这路里来，俺来得去他家吧，喏，啊，过去上哪里也得他家吧。我讲你，这道嘛，阿超你在讲的啦，啊，五百元火力比没，电力比没，对啊，老马哪里喏，没有这么老的对啦。回来，我们其他都是啊，我最有地最有呢，没洗头，拉大没洗头，没有阿超那呢，拉大没洗头。没怕嘞，阿拉姆没被耐姆，没怕嘞。你说算老不呢呢，对啦。没有嘞，阿超那这边其他都啊，没有啊，哎，五百元阿哥比着火最有地最有呢。比来比要，上嘴的样子，没落拉萨，没落拉萨了都。啊，他们老板干的啥呢？啥的？老板啥的？没落在地上了，阿文超那个家了，阿文超那。要科技啊，高了嘛？大楼，那阿超那多少年了？有，喏，那五百一万没落了的啦。ကျွန်တော်တို့ news channel ကနေပြီးတော့မှဒါမျိုးတည်င်းကောင်းလေးတွေဖြစ်ဖြစ်ဒီခုဖြစ်ဖြစ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ပေါ့နော်တည်င်းထူးလေးတွေကိုအများနဲ့သိဆက်ပေးမှာမလို့ daily news channel ကို like and subscribe လုပ်ပေးသွားဖို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်မိန့်ညာညာချင်ဖြစ်ပါစေ